ကျွန်တော်တို့ရဲ့ရှာနေကိုကြေးချူးအပ်နေကြတဲ့ဒါဒါလူကြီးလူယုတ်ကတော့အန်တီအန်တီရပုဂ္ဂိုလ်တွေပေါ့ဗျာအန်တီရမှာတင်ထွန်းနိုင်လို့ဒါဟိုတနေ့ကကျွန်တော်ဗီဒီယိုလေးတစ်ခုတွေ့လဲရတယ်တလားဟိုသူတို့ပြောခဲ့တာလေးတွေကိုဗီဒီယိုလေးသုံးခုကိုကျွန်တော်တယ်လီဂရမ်မှာလည်းကျွန်တော်ရှယ်ထားတယ်ဟိုတင်ထွန်းနိုင်ဆိုတဲ့လူကြီးလူယုတ်တယောက်အန်ယူဂျီကလူကြီးလူယုတ်တယောက်ပြောတဲ့
ကျွန်တော်တို့ရဲ့ဒီမိုကရေစီကိုအာဏာယူကြည်မှုကြီးတန်းချွေလို့ရေးလိုက်တာနဲ့တကယ်ကိုဘုရင်မှုကြီးမဲအောင်လိန်ကိုဘုရင်မှုကြီးမဲအောင်လိန်ကိုအဲ့လိုလေးကြလားစာလေးတစ်ချောင်းလောက်ရေးလိုက်တာနဲ့နာမည်ကြီးလာခဲ့တဲ့ကောင်လေးပေါ့ဗျာအဲ့ဒါပဲကြလားဒီနီပိန်းနေရဲ့တော်လန်ရေးရဲ့ဟိုဒေါ်စုကြည်ရဲ့တာသမီတွေဆိုတာဒီလိုပဲကြလားသူတို့ရဲ့ဒီမိုကရေစီကအဲ့ဒါပဲ သူတို့ရဲ့စီမံကိန်းတွေဗန္ဒာရေးဝန်ကြီးတင်ထွန်းနိုင်တင်ထွန်းနိုင်ပြောသွားတဲ့စကားတွေပေါ့ဗျာတင်ထွန်းနိုင်ပြောသွားတဲ့စကားတွေနှစ်နှစ်ကလာမဲ့အခုစက်တင်ဘာအခုစက်တင်ဘာလာမဲ့အောက်တိုဘာအောက်တိုဘာဆိုရင်ဒါနှစ်နှစ်ကပြည့်ပြီပေါ့ဗျာနှစ်နှစ်ကပြည့်ပြီတော်လိုင်းကြီးကတော်လိုင်းကြီးကသူတို့ကနှစ်နှစ်ပဲသူတို့ကရိမှတ်တာနှစ်နှစ်တွင်အောင်ကိုအောင်ရမယ်ဆိုပြီးရင်ဒါလုတ်
တွေကိုသွားပြီးရင်မိဝဲကြတယ်ကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့နိုင်ငံသားတွေတော်တော်အားတယ်တော်တော်ညံ့ဖြစ်ကြတာပေါ့ဗျာတော်တော်အားတော်တော်ညံ့ဖြစ်ကြတာဟိုသမိန်ကြောင်းကိုလည်းမလစ်လာဘူးဟိုတုန်းကဒေါ်လာရေးတွေကဘလို့ရှိခဲ့ဘူးလဲဒီလိုငွေဒိဋ္ဌာချုပ်တွေဟိုဟာဖြစ်တယ်သူတို့အားလုံးပေါင်းကြလားတန်းပေါင်းတန်းပေါင်းတော့တန်းဆိုတာနဲတာမဟုတ်ဒေါ်လာဒေါ်လာတန်းပေါင်း80နှစ်ဒါအခုကိုကျော်မျိုးမင်းအေးဟိုဟာလက်ထဲမှာကိုကျော်မျိုးမင်းရဲ့မနေ့ကပြောတဲ့ဟာတွေမှာကျွန်တော်နားထောင်ကြည့်တာပေါ့ဗျာအဲသူတို့ရောင်းလာဘုံရောင်းလို့ရတဲ့ပတ်စံနေရောလူခံလို့ရတဲ့ပတ်စံနေရောဟာအတကယ်တမ်းပြောရင်တော့တန်းပေါင်းကမနေဘူးတကယ်တမ်းပြောရင်တော့ဟိုတန်းပေါင်းမနေတဲ့ပတ်စံတွေကိုဒီလိုပတ်စံတန်းပေါင်းမြောင်များစွာပေါ့ဗျာကြလားတန်း80ကျော်တန်း80ဒါမျိုးတွေပေါ့ဗျာအဲ့ဒါတန်း80တန်း80ပြင်နောက်ထပ်လည်းတန်း800လောက်ရစရာရှိသေးတယ်လို့ဟိုဘာတွေလို့ပေါက်တဲ့ကရတွေပြောတာပေါ့ဗျာဒါမျိုးတွေပြောပြီးရင်ဒီလိုမျိုးမြောင်များစွာတော့တန်းပေါင်းမြောင်များစွာဟိုမြန်မာကျပ်ငွေမဟုတ်ဘူးကျပ်ငွေမဟုတ်ဘူးဒေါ်လာငွေတန်းပေါင်းများစွာကိုရအောင်လုပ်သွားကြတယ်ဘွေးနေရောင်းကြတယ်ရောင်းနေရောက်ပြည်သူလူထုအနေနဲ့တသက်မှာတစ်ခါတဲ့ကြုံခဲ့တဲ့ဟာဟိုတသက်မှာတစ်ခါကြုံခဲ့တဲ့ဆိုတာဗုဒ္ဓမြတ်စွာသာသနာနဲ့တွေ့တဲ့ဟိုဒီဆရာတော်တန်ဃာတော်တွေဆိုရင်တော့မှန်တာပေါ့ဗျာအာခင်ဗျားတို့ဗျာတသက်မှာတစ်ခါပဲတွေ့ရတယ်နော်ဒီလိုတန်ဃာတော်တွေမျိုးဆိုတော့တွေ့ရခဲ့တယ်လူဘဝရအောင်တောင်မှဘုရားသာသနာနဲ့တွေ့ရခဲ့တယ်ဘုရားသာသနာနဲ့တွေ့မှတန်ဃာတော်ဆိုတာတကယ်ကိုဧည့်သည်တွေလောကရဲ့ဧည့်သည်တွေဒီလိုမျိုးတူတသက်မှာတစ်ခါကြုံရခဲ့တဲ့ဒီတန်ဃာယရနာတွေကိုခင်ဗျားတို့ပူဇော်ဖြစ်အောင်ပူဇော်လိုက်ကြလူဖြစ်အောင်လူလိုက်ကြလူဖြစ်အောင်လို့နောက်ဘဝလူဖြစ်လာရင်တောင်မှဘုရားသာသနာနဲ့တွေ့ခြင်းမှတွေ့မယ်နောက်ဘဝလူဖြစ်ရင်တောင်မှဘုရားသာသနာရှိတဲ့နိုင်ငံမှာလူဖြစ်ခြင်းမှဖြစ်ဦးမယ်အဲဒါမျိုးပေါ့ဗျာအဲမဟုတ်တဲ့နေရာတွေမှာကြတော့တသက်မှာတစ်ခါကြုံရခဲ့တဲ့ဘွန်းတွေကိုဝယ်ကြပါဆိုပြီးရင်ဒါစီမံကိန်းနေဗန္ဒာရေးဝင်ကြီး NUG ရဲ့စီမံကိန်းနေဗန္ဒာရေးဝင်ကြီးလူကြီးလူယုတ်တင်ထွန်းနိုင်ဆိုတဲ့ကောင်ကပြောသွားတာပေါ့ဗျာအခုနှစ်နှစ်ပြည့်တော့မယ်နောက်လာဆိုရင်အခုဒီနေ့25ရက်နောက်ထပ်5ရက်ဆိုလို့ရှိရင်6လပိုင်းကကုန်ပြီ6လပိုင်းကုန်ရင်နောက်ထပ်5ရက်6ရက်မြောက်နေ့ဆိုလို့ရှိရင်သူတို့ပြောတဲ့နှစ်နှစ်ကရောက်ပြီလေဗျာသူတို့ပြောတဲ့နှစ်နှစ်ကရောက်ပြီဘယ်မှာလဲတော်လန်ကြီးအောင်နေတာပြည်သူတွေဒုက္ခရောက်တာပဲဖတ်တယ်လေသူတို့ပဲပြောခဲ့တယ်တိမ့်ပြီကလည်းနားနေပြီဟာကြလားအော်တော်တော်နားနေပြီကျွန်တော်တို့ရဲ့ဒေါ်လာကြီးကအောင်ပါပါဆိုပြီးရင်ဒီလောက်ကြလားဟိုလူကြီးလူယုတ်တယ်ဒီလူတွေမသိတာမဟုတ်ဘူးသိတယ်သူတို့ဒီဒေါ်လာကြီးကိုမနိုင်ဘူးဆိုတာသိကိုသိတယ်ရှုံမာတာအောက်တန်းကြတာရှုံမာတာအောက်တန်းကြတာရှုံမာအောက်တန်းကြပြီးရင်ဒီလိုမျောလင်းခြင်းနဲ့မျောလင်းခြင်းနဲ့ကြလားမသိနားမလဲတဲ့မျောလင်းခြင်းနဲ့မသိနားမလဲတဲ့ PDF လူတက်ပွဲသားတွေPDF လူတက်သမားတွေပေါ့ဗျာလူတက်အငှားလိုက်တဲ့လူတွေလူတက်အငှားသမားအငှားလိုက်တဲ့လူတက်သမားတွေဘယ်လိုပြောရမလဲမသိတော့ဘူးအငှားလိုက်လူတက်သမားတွေပေါ့ဗျာ PDF ဆိုတာအငှားလိုက်လူတက်သမားတွေဒါပန်ဆယ်လိုကနေပြီးရင်သူနစ်မတက်တဲ့လူကိုအတက်ခိုင်းရင်လည်းပဲဒါဟိုမတက်ပါဘူးဘာညာဆိုပြီးရှောက်ပြောတာဒါသူတို့ချင်းချင်းကဒါကြည်ကြီးရလည်းပဲသူ့ကိုဖော်တယ်ကြည်ကြီးရဖော်တယ်ကြည်ကြီးရလည်းဒါသူကလည်းသူ့အလူခံငွေရလာနဲနဲလာပြီနဲလာတာဖြစ်တဲ့အတွက်သူကလည်းအတန်းရှင်းယူတာပေါ့ဗျာဒါပန်းဆယ်လို့ငါဖောင်းထုမှရတော့မယ်ဆိုပြီးတယောက်နဲ့တယောက်ဖောင်းနေထူးကြတယောက်နဲ့တယောက်ဖော်ကြရ
ကျိုးကြဟာကြလားနေရမယိုးသားဘူးငါကပဲယိုးသားတာငါကပဲယိုးသားတာအာပန်ဆယ်လူကလည်းမဟုတ်ဘူးနေရမယိုးသားဘူးငါကပဲယိုးသားတာငါကပဲယိုးသားတာအာအော်စီကမိုးမိုးကလည်းမဟုတ်ဘူးနေတော့တခိုးမှာငါကပဲယိုးသားတာငါကိုပဲလူကြငါကိုပဲလူကြငါကိုပဲလူကြဆိုပြီးတော်တော်လောက်ကြတာပေါ့ဗျာအဲလူကြီးလူရုပ်တည်း အန်ယူဂျီကလူကြီးလူရုပ်တွေရလည်းပဲအဲ့တိမ်ပဲဗျာလူကြီးလူကောင်းနေမဟုတ်ဘူးလူကြီးလူကောင်းနေမဟုတ်ဘူးအန်ယူဂျီကလူကြီးလူရုပ်တွေတင်ထွက်နိုင်လို့ဆိုတော့ဒါတိတာဝင်တော့ငါ့ကိုပဲလူကြအတိမ်ပြည်ရဲ့ဘန္တာတွေကိုကြတော့ချုံချုံကြအောင်လုပ်တာဗျာတကယ်ပြောရင်ဟာအတိမ်ပြည်ရဲ့ဘန္တာတွေကိုကြတော့နာဆကရဲ့ရလန်းနေဆိုပြီးနာဆကရဲ့ရလန်းမဟုတ်ဘူးလေအတိမ်ပြည်ရဲ့ရလန်း
ကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့နိုင်ငံသားတွေအန်ယူဂျီကောင်တွေဗျာကြက်လားအဲ့ဒါတွေကိုသွားပြီးမိဝဲပေါင်းသင်းဆက်ဆံတော့ဗျာကျွန်တော်တို့တိုင်းပြည်ကမပြတ်တာမပြတ်ရိုးရှိမလားဗျာမပြတ်ရိုးရှိမလားအဲ့လိုလူတွေကိုလည်းပဲတွဲလိုက်ရအောင်မှမသိဘူးပုံကံရအောင်မှမသိကြဘူးပုံကံရအောင်မှမသိကြဘူးအမှန်ဆိုရင်ဒီလိုလူတွေကလူကြီးတကယ်တတ်တဲ့နာကအဲ့လိုလူကြီးလူယုတ်တွေတိုင်းပြည်မှာမရှိတ
ကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့နိုင်ငံသားတွေဒီကြလားဟိုလူသက်အငှားလိုက်တဲ့လူတွေပေါ့ဗျာကျွန်တော်တို့တောတွေမှာဆိုလို့ရှိရင်အင်မတန်မှဒီလိုအငှားလိုက်တဲ့လူတွေဆိုတာကဒီဝတ်သက်အငှားလိုက်တဲ့လူနွားသက်အငှားလိုက်တဲ့လူဆိုတာဘယ်လိုလူတွေလဲပညာမတတ်တဲ့လူတွေပညာမတတ်တဲ့လူတွေအုံနောက်မရှိတဲ့လူတွေကြလားသူများလို့သူများလို့ကြလားတကယ်တမ်းပြောရင်ကိုယ်မှာခြေလက်အင်ကအဆုံပါပါလျက်နေ ချက်လက်အင်ကအဆုံပါပါလျက်နေသူများလို့ခြေကြောလက်ကြောတင်းအောင်လှုပ်လှုပ်ပြီးမစားနိုင်တဲ့လူတွေမစားနိုင်တဲ့လူတွေပညာမဲ့တဲ့လူအောက်တန်းသားတွေလူအောက်တန်းသားတွေနောက်တစ်ခုကအကျဉ်းသားမဲ့တဲ့နှလုံးသားတွေပေါ့ဗျာလုံးဝအကျဉ်းသားတရားမရှိတဲ့လူတွေအာမင်းဟိုမှာဝက်တကောင်သွားတတ်မင်းကိုဝက်သားတပိတ်တာပေးမယ်ဆိုရင်လည်းပဲဝက်ကိုသွားတတ်တာပဲမင်းနွားတကောင်သွားတတ်နွားတကောင်သွားတတ်မင်းကိုအမဲသားနှစ်ပိ
တယ်အာငါအလကားစားရမှာငါအလကားအမဲသားနှစ်ပိတ်သာအလကားစားရမှာဝက်သားတစ်ပိတ်သာငါအလကားရမှာဆိုပြီးရဝက်ကိုသွားတက်တာ PDF ဆိုတာအဲ့အဆင့်ပဲဝက်သက်နွားသက်အဆင့်ပဲဝက်သက်နွားသက်တမားအဆင့်ပဲ PDF ဆိုတာဝက်သက်နွားသက်တမားအဆင့်ပဲဟိုကောင်တွေကတော့ပွဲသားတွေပေါ့ဗျာနွားပွဲသားဝက်ပွဲသားတွေပေါ့ဒီ NUG ကလူတွေကတော့နွားပွဲသားဝက်ပွဲသားတွေ NUG ကနွားပွဲသားဝက်ပွဲသားကတော့သူကနွားကိုဝယ်လိုက်မယ်ဝယ်ပြီးရင်သူကကြလားသူကပြန်ရောင်းစားမှလေဗျာအဲ့ဒီကထွက်တဲ့ဟာကိုပြန်ရောင်းစားမှအခုလည်းပဲအဲ့လိုပဲလေ NUG ကကောင်တွေကဒီဘယ်လိုပြောမလဲဗျာနွားတက်တမဝက်တက်တမနဲ့တူတဲ့ PDF လူတက်တမအခုကတော့ဒါ NUG ခက်မှာကတော့ NUG တော်သူတို့ရဲ့ຫນွေယူခက်မှာကတော့လူတက်ပွဲသားတွေပေါ်လာတော့အဲလူတက်ပွဲသားရောတကယ်တမ်းပြောရင်လူတက်တမတွေရောဗျာလူတက်အငှားလိုက်တဲ့လူတွေပေါ့ခုနကအဒီဝက်သက်နွားသက်အငှားလိုက်တဲ့အငှားလိုက်တဲ့လူအောက်တန်းသားတွေလို့ခင်ဗျားတို့ကြည့်လိုက်တောတွေမှာကြည့်လိုက်ဝက်သက်နွားသက်တဲ့ကောင်တွေဆိုတော့ဘာအုံနောက်ပါမရှိတဲ့ကောင်တွေအင်မတန်မှကြလားပစ္စည်းဥစ္စာအဖြစ်လဲအင်မတန်ချိုယွင်းတဲ့လူတွေပစ္စည်းဥစ္စာအဖြစ်လဲဘာမှလူတော်သူတော်တိုးအောင်တွန်းနိုင်ဘူးအဲ့ကောင်တွေကဘယ်နေရာမှာလဲပွဲမွေမှုတလားဘယ်နေရာမှာမှလဲဒီတကယ့်ကိုလူကြီးလူကောင်းတွေတက်ရမယ်ပွဲမျိုးဆိုလို့ရှိရင်အဲ့ကောင်တွေမလာရဲဘူးအဲ့ကောင်တွေမလာရဲဘူးအခု PDF ဆိုတာလည်းဒီလိုပဲနိုင်ငံရေးဆိုတဲ့တကယ်တမ်းအစ်မြင့်တဲ့အလုပ်ငန်းကိန်းငန်းကိုလုပ်တဲ့အခါမှာဒီကောင်တွေဘယ်လိုပွဲတိုးမလဲဘယ်လိုလုပ်ပွဲတိုးမှာလဲဗျာဘယ်လိုလုပ်ပြီးလုပ်နေမှာလဲဟာကြောင့်လဲဆိုတော့သူတို့ကလူယုတ်တယ်လေဗျာလူယုတ်တယ်လေဗျာဟိုလူငယ်တော့ဟုတ်တယ်လူငယ်တဲ့လူငယ်ဆိုပေမဲ့လို့ဒီလူချွင်းလူကောင်းတွေဖြစ်ရမှာကိုလူချွင်းလူကောင်းမဟုတ်တော့ပဲနေတကယ်တမ်းပြောရင်လူအတွေလူနာတွေလူဖြင်းတွေလူညံ့တွေအဲ့တော်ရီပေါ့ဗျာအဖြစ်ပြီးရင်အဲ့ဖြင်းတဲ့ဂျားတွေကရုပ်လိုက်သေးတယ်ကမ်းလိုက်သေးတယ်ရုပ်ကမ်းတာပေါ့ဗျာရုပ်တယ်ကမ်းတယ်ဆိုတာအဲ့ဒါကိုပြောတာ PDF ဆိုတာရုပ်တယ်ကမ်းတယ်ကမ်းတော့ဘာမှမမြင်ဘူးကမ်းတော့ဘာမှမမြင်ဘူးဟောဝက်သားတစ်ပိတ်သာစားရဖို့ရေးကိုဝက်သွားတက်တယ်လို့ပဲဝက်သွားတက်တယ်လို့ပဲပတ်စံလေး2000 3000ရဖို့ရေးကိုလူလိုက်တက်တယ်ဗျာပတ်စံလေး2000 3000ရဖို့ရေးကိုလူကိုလိုက်တက်တယ်ဗျာလူကိုလိုက်တက်တယ်ဗျာဒီအုပ်ချုပ်ရေးမှုတယောက်ကိုမင်းသွားတက်လိုက်သွားတက်လိုက်မင်းကငါ3000မင်းတို့ကိုပြလာအထောက်ပံ့ကြီးပေးမယ်။ဘာညာဆိုပြီးလှုပ်တာလေ။ဟိုမျိုးရံတော်သိန်းကအသက်ခိန်းနေဟိုမှာ။အသက်ခိန်းပြီးမရှင်နေပါလေလှုပ်ခိန်းနေ။ဒါကြည်ကြီးဖော်သွားတဲ့တဲမှာပါတယ်။မရှင်နေလှုပ်ခိန်းနေတကယ်တော့မရှင်လှုပ်ပြီးတော့လေပတ်စံရလားဆိုတော့ဟိုကောင်ကမပေးဘူးဖုံးတော်မကင်ဘူး။ဟိုကဖုံးတော်မကင်ဘူးတကယ်။ခင်ဗျားတို့စဉ်းစားကြည့်။
အဲ့တော့စဉ်းစားကြည့်ဘလောက်များဒီကောင်တွေဟာဒီရုပ်ရုပ်ညံ့တယ်လဲအဲကန်းတယ်လဲဆိုတော့ကြည့်လိုက်ပေါ့ဗျာအစ်မတန်မှအန်တာဘာလာတကယ်ကိုအန်တာဘာလာဆိုတာမျက်စိနှစ်ဖက်လုံးကန်းတာပြစ်စုံပန်တွေ့လဲမမြင်တန်တရာတွေ့လဲမမြင်ကြလားလောလောဆယ်မိမိရဲ့ဘဝမှာလည်းပဲလက်ရှိအခြေအနေရအောင်လည်းမမြင်နောင်ကိုလည်းကြိုပြီးလည်းမမြင်ဘူးမမြင်ဘူးမမြင်တော့ကန်းတာပေါ့ဗျာအဲ့ဒါမို့တကယ်က
ဒါခုနတင်ထွန်းနိုင်ပြောတဲ့စကားတွေမှာကြည့်လိုက်ပေါ့ဗျာကဲသူတို့နိုင်မီလားသူတို့နိုင်မလားကဲနိုင်မီလားနိုင်မီလားဘယ်မျိုးကိုနိုင်မီလဲဘယ်မျိုးကိုသွားသိမ်းနိုင်မီလဲနှစ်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 မပြောနေနောက်ကနှစ်ပေါင်း20နှစ်ပေါင်း20ကျွန်တော်တို့ဓာတ်သိသွားမယ်ဗျာကျွန်တော်တို့ဓာတ်သိသွားမယ်ဒီလူတွေရဲ့ဒေါ်လာရဲ့ပြီးမှလည်းမဟုတ်တိုင်းပြည်ကတော့ပြည့်ကြံခဲ့မှာသူများနိုင်ငံတွေကတ
ကျွန်တော်တို့နိုင်ငံလိုကြီးပွားခြင်းလိုက်တာတကယ်တမ်းပြောလူရသွင်းခံခြင်းလိုက်တာဘယ်လိုလုပ်ပြီးကျွန်တော်တို့လူမျိုးကကျွန်တော်တို့နိုင်ငံကလူရသွင်းခံရမှာလဲစီးပွားရေးနဲ့ပတ်သက်လာရင်စီးပွားရေးကောင်းတဲ့လူကိုပဲလူရသွင်းတာနိုင်ငံရေးနဲ့ပတ်သက်လာရင်လည်းပဲနိုင်ငံရေးအားကောင်းတဲ့နိုင်ငံတွေကိုပဲနိုင်ငံချင်းချင်းကလူရသွင်းတာအဲကိုလူမျိုးကိုဂုဏ်သိက္ခာကြောင်လုပ်နေတဲ့လူတွေကိုနိုင်
ယောနေပြီမဲ့လို့လွတ်လပ်ရေးရတဲ့အဲ့ဒီနှစ်တွေကိုဖြုံးတီးနေတာကအဲ့ဒီနိုင်ငံရေးသမားတွေပဲအဲ့တော်လိုင်းရေးသမားတွေပဲမြန်မာနိုင်ငံရဲ့အချိန်တွေကိုဖြုံးတီးနေတယ်မြန်မာနိုင်ငံပြည်သူတွေရဲ့ဘဝရဲ့အချိန်တွေကိုဖြုံးတီးနေတာဟာအဲ့ဒီလူကြီးလူယုတ်ဆိုတဲ့နိုင်ငံရေးသမားတွေလူကြီးလူယုတ်ပါဆိုတဲ့ဒီလိုမျိုးဒီနေဘယ်လိုပြောမလဲဗျာတိုင်းရင်းသားလက်နက်ကိန်းတပုံခေါင်း
ကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့နိုင်ငံသားပို့ဆိုပြီးအနာကက်ကိုဖြစ်စည်းနေတဲ့လူတွေအနာကက်ကိုဖြစ်စည်းနေတဲ့လူတွေတိုင်းပြည်ရဲ့အနာကက်ကိုဖြစ်စည်းနေတဲ့လူတွေအဲကျွန်တော်တို့ပြည်သူတွေရဲ့အနာကက်ကိုဖြစ်စည်းနေတာအခုလည်းဖြစ်စည်းနေတာပဲလက်ရှိလည်းဖြစ်စည်းနေတယ်ဒါလက်ရှိဖြစ်စည်းနေတာနောက်အနာကက်တွေလည်းပြစ်စုံပံမှာလည်းဖြစ်စည်းတယ်အနာကက်မှာလည်းပြစ်စည်းဖို့ရာတွေ
ไอ้หลอหลูတွေကိုနိုင်ငံရေးထဲမှာပြန်တင်နေတဲ့လူတွေကရှိတင်ရှိလာအောင်ပါဗျာတော်စုကြည်လို့တိုင်းပြည်ကိုတလောက်ဖြစ်စည်းခဲ့တဲ့မိမကြီးကိုတောင်းမှာနိုင်ငံရေးထဲမှာပြန်ပြီးရွှဲခေါ်အသုံးချခြင်းနဲ့လူကရှိသေးတယ်ဆွဲခေါ်အသုံးချခြင်းနဲ့လူကရှိသေးတယ်ဗျာတော်တော်ကိုရုံညံ့တဲ့လူကြီးလူယုတ်တွေလူကြီးလူယုတ်တွေအဲကျွန်တော်ကဘုရားမကြီးမင်းအောင်လိုင်းနေနာစာကဆိုရပဲဖြစ်နေနေတပ်ပ
ဒီပါတီဝင်တွေကိုနိုင်ငံရေးထဲမှာဆွဲခေါ်အောင်မယ်ဆွဲတုံးချအောင်မယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်ကိုဒီလူတွေလောက်ယုံညံ့အောင်ဒီလူတွေလောက်ဒီလူတွေလောက်ပစ္စည်းအောင်လုပ်တဲ့လူမရှိတော့ဘူးဒီလူတွေလောက်အတွေးမအမြင်မားတဲ့လူတွေမရှိတော့ဘူးအဲ့လိုအတွေးမအမြင်မားဖြစ်ခဲ့လို့လည်းပဲဒါဒေါ်စုကြည်ကိုအောင်ဆန်းသမီးဆိုတဲ့ပုံစံမျိုးနေဒါအောင်ဆန်းသမီးကဘုရားအောင်ဆန်းသမီးပ
ตัวอ่ะพี่มีเว้ยเปียอ่ะตะหลอกยกมาพี่ตะหลอกต้ายพี่เยอ่ะมาอักติหมู่ดิแลตะหลอกอะหมายจริงต้ายพี่เยบรรดาดิโกแลผิดซี้แกอากูเป้ยำมงวยเว้ยผิดเนเนอกုံลงต้ายพี่มาชื่อเนี่ยผิดซี้โกตู้ผิดซี้โหลต้งแก่ดาก็ดอสุจิอะห่าโหมะนาไหนญาซิอูเปียมะนาไหนญาซิอูเปียดิแกดาก็หลูจี้หลูยกเตียเอ็มตันมายกยกเนี่ยอะดิบ่เปียดิโลမျိုးหลูดิโกจนเราก็เสร็จพี่เยอาบีณาญาเนาะ นาวแท้ต้ายบีก็ปิสิราเนี่ยตู่ๆเว้ยเฉิงဖြုံးနေတာเนี่ยตู่ๆเว้ยไอ้หลอหลูดิไอ้หลอหลูดิไอ้หลอหลูดิရှိနေတယ်မြတ်တော့ဗျာတကယ်တမ်းပြောရင်တော့ဒီလိုหลูดิနေရတော့ဘလုံးမကိုအလုံးမဖြစ်ဘူးဘလုံးမတ้ายบีอ่ะဘလုံးမတိုးတက်